ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာတခေတ်တခါအစီအစဉ်ကနေပြီးတော့ကြိုဆိုပါရစေကျွန်တော်တို့တခေတ်တခါအစီအစဉ်မှာဆိုလို့ရှိရင်တော့အနုပညာမျိုးဆက်မရှိဘဲနဲ့ဒီအတန်တက်ရုပ်ရှင်လောကကနေစပြီးတော့မှဒီနေ့ဒီချိန်ထိချော်ဆဲလှပဆဲအနုပြိုဆဲဖြစ်တဲ့မြန်သူပြည်ခင်လေးစီရဲ့အကြောင်းတင်ဆက်ပေးကြပါရစေခင်ဗျာလူပြိုနန်းနဲ့လူပြိုကိုအပြိုနန်းနဲ့လူပြိုနန်းနဲ့ပန်းသဇင်းရဲ့အပြိုနန်းနဲ့ပန်းသဇင်းရဲ့အမလေခင်ရနေရတဲ့သူတွေကအမာလို့ခေါ်တွင်တဲ့ဒိုင်ဦးမျိုးသူခင်လေးဆရာဆိုလို့ရှိရင်တော့ဒရိုက်တာကြီးဦးလုံးဖေရဲ့စင်တင်ပေးမှုနဲ့တူပါတော့သူကဒီအနုပညာလောကထဲမှာရုပ်ရှင်မင်းသမီးတစ်ပါးအနေနဲ့သူကတကယ်ကိုအောင်မြင်လာခဲ့တာဖြစ်ပါတယ်။1949ခုနှစ်မှာအမေဖြစ်သူနဲ့အမဖြစ်သူတွေတွန်းအားပေးမှုကြောင့်ဒရိုက်တာကြီးဦးလုံးဖေရဲ့ဒီကင်မရာတက်စတင်မှာဆိုလို့ရှိရင်ယူသားတဲ့ဒေါ်သူလေးအမအပါဝင်ပြီးတော့မှသူတက်စတင်လုပ်ခွင့်ရခဲ့တယ်။ဒီတက်စတင်မှာဆိုလို့ရှိရင်သူအနေနဲ့အကောင်းဆုံးဒီအနုပညာရည်သွေးတွေကိုဘယ်လောက်ပဲကြောက်လန့်နေနေထုတ်ပြနိုင်ခဲ့တဲ့အတွက်ကြောင့်မလို့ဆွေပေါ်မှာရုပ်ရှင်ထုတ်လေရင်းအနေနဲ့ဦးလုံးဖေကနေပြီးတော့မှသူ့ကို3နှစ်စာချုပ်ချုပ်ပြီးတော့မှဒါကမ်းလှမ်းခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ။ Rider ဦးလုံးဖေကနေပြီးတော့မှသူ့ကိုဒီခင်လေးစီဆိုတဲ့နာမည်ကိုပေးရခဲ့ပြီးတော့မှတကယ်ကိုအောင်မြင်မှုအနုပညာအမှတ်တိုင်နဲ့အများကြီးဖြစ်စေမဲ့ရုပ်ရှင်စကားတွေကိုလည်းရိုက်ကူးပေးခဲ့ပါတယ်။ခင်လေးစီဆိုတဲ့နာမည်နဲ့ Rider ဦးလုံးဖေကနေပြီးတော့မှပေးရခဲ့ပြီးတော့မျက်နှာခင်မောင်ဝင်မြင့်ဆွေညွန့်ရှင်အစားရှိတဲ့မျက်နှာတွေနဲ့ရုပ်ရှင်ကားတွေရိုက်ကူးခဲ့ပြီးတော့မှမျက်နှာတင်ညွန့်နဲ့မင်းသမီးခင်လေးစီဆိုလို့ရှိရင်လည်း Life ဖန်ညီတဲ့ဒီရုပ်ရှင်မျက်နှာမင်းသမီးအတွဲအနေနဲ့တခစ်ဒါဖြစ်ခဲ့ပါသေးတယ်ပြီးတော့ driver ဦးလုံးဖေကရာဇဝင်တဲ့တမိုင်းကျောင်းတွေပေါ်မှာအနုပညာဖန်တီးမှုအားကောင်းတဲ့အခါမှာကျတော့ငယ်မွေးချမောင်မြန်သမီးဖြစ်တဲ့ခင်လေးဆရာဆိုလို့ရှိရင်လည်းဒီလိုစကားတွေမှာပုံမူပြီးတော့မှဒါပါဝင်ရိုက်ကူးခဲ့ရတာလည်းဖြစ်ပါတယ်။ driver ချစ်ဖေရိုက်ကူးတဲ့ဗုဒ္ဓဂုံရောင်ဦးလုံးဖေရိုက်ကူးတဲ့စัจကြရင်ဖုံးဆက်ရောင်ဂုံငယ်သူမော်ဝိဇ္ဇာရှူတိုင်းရင်အစားရှိသဖြင့်ရုပ်ရှင်ဇလန်းကောင်းတဲ့အများကြီးရိုက်ကူးခဲ့ပြီးတော့မှပရိသတ်ရဲ့အချစ်တော်မြန်သမီးသူဖြစ်လာခဲ့တာလည်းဖြစ်ပါတယ်။ဆွေပေါ်မှာရုပ်ရှင်ထုတ်လုပ်ရင်းနဲ့သူက9နှစ်လောက်စာချုပ်ဒါတက်တန်းကုံဆုံးပြီးသွားတဲ့အခါမှာဆိုလို့ရှိရင်တော့ဗိုလ်ကလေးတင့်အောင်တင်ဆက်တဲ့ပြဆက်တင်မှာဆိုလို့ရှိရင်ပြဆက်မင်းသမီးနေနဲ့ပါဝင်ဖို့အတွက်လည်းအခွင့်အရေးတွေရရှိခဲ့တာဖြစ်ပါတယ်။အဲဒီမှာပဲသူ့ရဲ့အနာဂတ်ရဲ့ခင်မောင်လောင်ဖြစ်လာမယ်၊ဒီချစ်သူဖြစ်လာမယ်၊ဖူးစာရှင်ဖြစ်လာမယ်၊မင်းသားကြော်ဖေနဲ့စတင်ပြီးတော့တွေ့ဆုံဝင်ရခဲ့တယ်လို့လည်းပြောလို့ရပါတယ်။မင်းသမီးခင်လေးဆွေကဒီပြဆက်ကပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒီပြဆက်ကတဲ့ဒီကာလာတစ်ခုကိုကြော်ဖြတ်ပြီးသွားတဲ့အခါမှာဆိုလို့ရှိရင်တော့ A1 ရုပ်ရှင်ထုတ်လို့ရင်းနဲ့3နှစ်စာချုပ်ချုပ်ပြီးတော့အတန်ထွက်ရုပ်ရှင်ဇာတ်ကားတွေကိုလည်းအကောင်းဆုံးတင်ဆက်ရိုက်ကူးခဲ့တာလည်းရှိပါတယ်။အဲကားတွေကတွေးရခက်ကြီးနှောင်ကျိုးမြတ်တာဒေးစွန်ပါအစားရှိတဲ့ရုပ်ရှင်ကားတွေနဲ့လည်းအောင်မြင်မှုတွေရရှိခဲ့ပါသေးတယ်။မြန်သမီးခင်လေးဆွေက A1 ကြည်ရိုးတဲ့ဂီတာဝိုင်းမှာဆိုလို့ရှိရင်လည်းဒီသချင်းတွေဖြောပြေတင်ဆက်ခဲ့ပြီးတော့မှသူ့အနေနဲ့ဒီသချင်းတွေကိုလည်းပါရမီပပါနဲ့အကောင်းဆုံးတည်ဆူနိုင်တာကိုလည်းကျွန်တော်တို့ဒါမှတ်ကြောက်တင်နိုင်ခဲ့တာလည်းဖြစ်ပါတယ်။အဲဒီနောက်မှာနောက်ထပ်အမှတ်ကြောင်းတစ်ခုအနေနဲ့ဆိုလို့ရှိရင်တော့ထိုင်းရုပ်ရှင်ပေါ့နော်သူ1955 Myson Watch ဆိုတဲ့ဇာတ်ကားကိုလည်းသူကဒီထိုင်းတရုတ်ဆောင်အနေနဲ့ဒီဟာသာတရုတ်ဆောင်အနေနဲ့ထိုင်းမင်းသားအနေနဲ့သူကတွဲဖက်ရိုက်ကူးခဲ့ပြီးတော့မှအဲဒီဇာတ်ကားထဲမှာဆိုလို့ရှိရင်မြန်မာ Tourist Guide မှလေးတယောက်အနေနဲ့သူဒါအင်္ဂလိပ်လူပေါ့ပေါ့နော်အကောင်းဆုံးသူ performance တွေပြပြီးတော့မှအကောင်းဆုံးတရုတ်ဆောင်ပြီးတော့မှကျွန်တော်ဒါမှတ်ကြောက်တင်နိုင်ခဲ့တာလည်းရှိပါတယ်ဒါပေမဲ့ဒီဇာတ်ကားကကျွန်တော်တို့ဒီမြန်မာမှာတော့ပြန်လည်ပြီးတော့ပြသခြင်းမရှိတော့ဘူးပေါ့နော်ဒီထိုင်းမှာပဲပြသသွားခဲ့တဲ့ဇာတ်ကားတကားလည်းဖြစ်ပါတယ်မြန်မာခင်လေးဆွေရဆိုလို့ရှိရင်တော့အတန်တိတ်ရုပ်ရှင်အဖြူမဲရုပ်ရှင်တွေကနေစပြီးတော့မှဒီနေ့ခေတ်ရုပ်ရှင်စီးကြောင်းထိကြာရဆက်ရုံမှာအကောင်းဆုံးတရုပ်ဆောင်နိုင်ခဲ့သူဖြစ်ပြီးတော့မှနုပညာမှတ်ကြောက်ကောင်းများစွာကိုတင်နိုင်ခဲ့တဲ့နုပညာရှင်ကောင်းတဦးလည်းဖြစ်ခဲ့ပါတယ်။လက်ရှိမှာဆိုလို့ရှိရင်လည်းသူကမော်ဒယ်မြန်မာ Young Smile ရဲ့အဖွားဖြစ်သူအနေနဲ့လည်းပရိသတ်တွေကသူ့ကိုသိရှိကြပြီးတော့မှဒီနေ့ဒီချိန်မှာဆိုလို့ရှိရင်လည်းသူ့ကိုချစ်ရခင်ရတဲ့အတိုက်ဝန်းမှာပျော်ပျော်ရွှင်ရွှင်ကြကြမမာနဲ့ရှိနေပါတယ်ခင်ဗျာ။ပရိသတ်တွေဒီတစ်ခါကျွန်တော်တို့ရဲ့တခေတ်တခါအစီအစဉ်ကနေတင်ဆက်ပေးခဲ့တာကတော့နုပညာမှတ်ကြောက်ကောင်းတဲ့အများကြီးစိုက်ထူနိုင်ခဲ့တဲ့မြန်မာခင်လေးဆွေရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျာThank you.